မင်္ဂလာပါခင်ဗျရှင်ခစ်တက်ကနေဒီနေ့နေ့လည်ခင်သတင်းတွေကိုတင်ဆက်ပေးပါမယ်ရှမ်းမီနယ်မြောက်ပိုင်းကချင်းရွှေဘော်ပေါင်းဆိုင်တဲ့ကျူကုတ်ပန်ဆိုင်မြို့တွေကိုစစ်ကောင်စီကလက်လွတ်လိုက်ရပြီးလို့စစ်တပ်တရင်ထုတ်ပြန်ရေးအဖွဲ့ရဲ့ဇော်မင်းထွန်းကဝန်ခံပြောဆိုလိုက်ပါတယ်မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့ဆက်စည်ရေးမှာပါဝင်မှာမဟုတ်ပဲဝါဒေတပ်ကိုလေကြောင်း
အခုပထမဆုံးတင်ဆက်ပေးခြင်းတဲ့ရင်ကတော့ရှမ်းပြည်နယ်မြောက်ပိုင်းကချင်းရွှေဝေါ်ဖောက်ဆိုင်နဲ့ကျုကုတ်ပန်ဆိုင်မြို့တွေကိုစစ်ကောင်စီကလက်လွတ်လိုက်ရပြီလို့စစ်တပ်တရင်ထုတ်ပြန်ရေးအဖွဲ့ရဲ့ဇော်မင်းထွန်းကဝန်ခံပြောဆိုလိုက်ပါတယ်။နိုဝင်ဘာလ၁ရက်နေ့ကအကြမ်းဖက်စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့စစ်ပွဲတွေအကြောင်းရှင်းလင်းပြောကြားတဲ့အချိန်စစ်ကောင်စီတပ်တွေအနေနဲ့ချင်းရွှေဝေါ်ဖောက်ဆိုင်နဲ့ကျုကုတ်ပန်ဆိုင်မြို့တွေကိုလက်လွတ်လိုက်ရပြီလို့ရှာရှာပါပါဝန်ခံလိုက်တာပဲဖြစ်ပါတယ်။မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့ရှေ့တန်းစစ်ရေးတရင်ရင်းမြစ်တချို့ကတော့အော်တိုဘလာ28ရက်နေ့ကနေဒီကနေ့နိုဝင်ဘာလ2ရက်နေ့အထိ2029စစ်စင်ရေးရဲ့9ရက်မြောက်တဲ့နေ့မှာလေချင်းရွှေဝေါ်ဘိန်းနီဖောင်းဆိုင်နဲ့ကျုကုတ်ပန်ဆိုင်မြို့၄ခုကိုထိမ့်သိမ်းထားနိုင်ပြီဖြစ်တယ်လို့ရန်ကုန်ခေတ်တကိုအတည်ပြုပြောထားပါတယ်ခင်ဗျတစ်ဆက်ထဲမှာပဲရှမ်းပြည်နယ်မြောက်ပိုင်းမှာ2029စစ်စင်ရေးရဲ့9ရက်မြောက်နေ့ဖြစ်တဲ့ဒီကနေ့မနက်ပိုင်းမှာပဲကိုကန်ဒေတာကအကြမ်းဖက်စစ်တပ်စခန်းနှစ်ခုကိုညီနောင်မဟာမိတ်တပ်တွေကနေထပ်မံပိမ့်ပိုက်လိုက်တယ်လို့ MNDAA ပြန်ကြားရေးကနေသတင်းထုတ်ပြန်ထားပါတယ်။ဒီကနေ့နိုဝင်ဘာလ2ရက်နေ့မနက်6နာရီလောက်ကစပြီးညီနောင်မဟာမိတ်တပ်တွေကနေကိုကန်ခရိုင်တုံရှမ်းဒေတာမှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းနှစ်ခုကို9နာရီ45မိနစ်လောက်မှာအပိတ်သက်ပိမ့်ပိုက်လိုက်ပြီးအဲ့ဒီစခန်းနှစ်ခုကနေလက်နက်ခဲယမ်းအမြောက်အများကိုထပ်မံရရှိထားတယ်လို့ MNDAA ပြန်ကြားရေးကနေဗီဒီယိုနဲ့တကွထုတ်ပြန်ထားပါတယ်။မြောက်ပိုင်းညီနောင်မဟာမိတ်သုံးဘက်နဲ့အတူပါဝင်တက်ခိုက်နေတဲ့ PDF တပ်ဖွဲ့ရဲ့သတင်းရင်းမြစ်ကတော့ခုနှစ်ရက်အတွင်းစစ်တပ်စခန်းစုစုပေါင်း90ကျော်တရားနီးပါးကိုတက်ခိုက်သိမ်းပိုက်ရရှိထားပြီလို့လည်းသိထားရတယ်လို့ရန်ကုန်ခေတ်တက်ကိုပြောထားပါတယ်ခင်ဗျ။ဒီတစ်ခါမြောက်ပိုင်းမဟာမိတ်သုံးဘက်ရဲ့စစ်စင်ရေးမှာပါဝင်မှာမဟုတ်ပဲဝတ်ဒေတာကိုလေးချောင်းကြီးချောင်းနဲ့နေမြေကျူးကျော်လာရင်တော့တံပြန်တက်ခိုက်သွားမှာဖြစ်တယ်လို့ UWSA ကနေတရားဝင်ကြေညာလိုက်ပါတယ်။နိုဝင်ဘာလ1ရက်နေ့ကဝဘီသွေးစီညီညွတ်ရေးတက်မတော် UWSA ကနေကြေညာလိုက်တာဖြစ်ပြီးလက်ရှိအချိန်ဒီမှာ UWSA အနေနဲ့ဗတ်မလိုက်ရေးမူကိုကျင့်သုံးပြီးတိုက်ပွဲတွေမှာပါဝင်မှာမဟုတ်ပေမဲ့ဝဘီနဲ့လုံခြုံရေးနဲ့ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုအပြည့်အဝကာကွယ်သွားမှာဖြစ်တာကြောင့်ဝနေမြေကိုလေးချောင်းကြီးချောင်းကနေကျူးကျော်လာခဲ့ရင်တော့တံမြန်တိုက်ထုတ်သွားမှာဖြစ်တယ်လို့တရားဝင်ကြေညာလိုက်တာပါအခုလိုဝါတဖွဲ့ကထုတ်တဲ့ကြေညာချက်ကတော့စစ်ကောင်စီကိုတတိပေးလိုက်တာဖြစ်ပြီးသူ့နယ်မြေကိုလေချောင်းကြီးချောင်းနဲ့ကျူးကျော်လာရင်စစ်ဖြစ်ဖို့ ready ပဲလို့တတိပေးလိုက်တာဖြစ်တယ်လို့အခုတိုက်နေတဲ့ TNLA AA နဲ့ MNDAA ညီနောင်မဟာမိတ်သုံးဘွဲ့ဟာဝါတဖွဲ့ရဲ့မဟာမိတ်တွေဖြစ်တဲ့အပြင်တိုက်ပွဲမှာတော့ဝင်မပါပေမဲ့သူ့နယ်မြေကိုကျူးကျော်လာရင်တော့ပြန်တိုက်မယ်ဆိုပြီးစစ်ကောင်စီကိုအတိအလင်းကြေညာလိုက်တာပဲလို့နိုင်ငံရေးလေလာသုံးသက်သူလွတ်တော်အမတ်ဟောင်းတူကပြောထားပါလေခင်ဗျအခုတခါထက်ဆက်ရရင်ရှမ်းပြည်နယ်မြောက်ပိုင်းမှာမြောက်ပိုင်းမဟာမိတ်သုံးဘွဲ့ဥဆောင်တဲ့ဒေါ်လန်ရဲတပ်တွေကနေအကြမ်းဖက်စစ်ကောင်စီရဲ့ဖောင်းဆိုင်ဗျူဟာစခန်းကိုတိမ့်ပိုက်ရရှိတဲ့အချိန်လက်နက်ခဲယမ်းဂိုဒေါင်းမှာရရှိခဲ့တဲ့အတွက်လက်နက်ခဲယမ်းတွေကိုမကုံနိုင်အောင်ကားတော်တော်များများနဲ့တည်ယူခဲ့ရတယ်လို့ရှေ့တန်းသတင်းရင်းမြစ်ကပြောပါတယ်အဲ့ဒီနောက်အကြမ်းဖက်စစ်တပ်ကသူတို့ရဲ့လက်နက်ခဲယမ်းဂိုဒေါင်းကိုလေကြောင်းကနေလာပြီးပစ်ခတ်ဖောက်ခွဲသွားသေးတယ်ဆိုပါတယ်။အော်တိုဘလာ30ရက်နေ့မှာဖောက်ဆိုင်မြို့ကလက်နက်ခဲယမ်းဂိုဒေါင်းတွေပါပါတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဗျူဟာစစ်စခန်းကိုညီနောင်မဟာမိတ်တပ်တွေကနေသိမ်းပိုက်ရရှိခဲ့ပြီးအဲ့ဒီစခန်းမှာလက်နက်ခဲယမ်းတွေဟာအလုံးကုန်များပြားတဲ့အတွက်တော်လန်ရေးအင်အားစုတပ်ဖွဲ့တွေကနေကားတွေတော်တော်များများအသုံးပြုပြီးတည်ယူခဲ့ရတယ်လို့ရှေ့တန်းသတင်းရင်းမြစ်ကရှင်းပြထားပါတယ်။စခန်းသိမ်းပြီးနောက်နေ့အော်တိုဘလာ31ရက်နေ့ညနေပိုင်းမှာတော့အကြမ်းဖက်စစ်တပ်ကဖောင်းဆိုင်ဗျူဟာစစ်စခန်းရဲ့လက်နက်ဂိုဒေါင်းကိုရဟတ်ရင်နဲ့လာပြီးဖောက်ခွဲသွားသေးတယ်လို့သိရပါတယ်ခင်ဗျဒီတစ်ခါမှလည်းရှမ်းပြည်နယ်နောင်ချိုမြို့ကိုစစ်ကူတက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုမန္တလေး PDF တပ်ဖွဲ့ရဲ့တိုက်ခိုက်မှုကြောင့်ပြန်ဆုတ်သွားရတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုတက်မလာနဲ့ခမည်းတော်မြောက်ပိုင်းလာရင်သေဖို့ပဲရှိတယ်လို့တတိပေးပြောဆိုလိုက်ပါတယ်ဒါကတော့နိုဝင်ဘာလ1ရက်နေ့က UNG ရဲ့တိုက်ရိုက်ကွန်ကဲမှုအောက်ကမန္တလေး PDF ကနေပြည်ရင်းနောင်ချိုဘက်ကိုစစ်ကူတက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းကိုတိုက်ခတ်ရမှာစစ်ကောင်စီဘက်ကအထိနာအသေးများပြီးအဲ့ဒီစစ်ကြောင်းဟာနောက်ပြန်ဆုတ်သွားကြတယ်လို့အဲ့ဒီတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီရဲ့တန်ချက်ကကားတစ်စီးကိုလည်း
Mandalay PDF Kani, Piasi Nangere, a pin. Tana Chowla Guba, Tenzi Yashi Tarelu, Mandalay PDF, Yanjai Tawingan, Go Osmonga, Piotabari. Type web, Pipabi, now Lama, Borima, a don't young play in a jarret, second seat Tatarigo, video Yakure, a che. Mandalay PDF Tapawin, the Uga. Tamalane, Kanyaru, Yang Pine Lion, the Bobe, she did, the DB Piosu, Tabari. Lashimale. Mudanye, a soya, MG Gawe, Winji, Tanaye, Daye, Kokemu, Omashide, Mandalay PDF Ha. Down the man, Sissi, Yego, Sala, Saint Nueni, De Lutia, Warikme. Akutaka. Pagoda, Nadalay, Munene, Mandalay Shribo, Lamai Ma, Pusorti, Gonzon, Chico, Sodune. A Jabba said that Lolo Painide, go on Soduroha, Pika, Shin and Kayabi, Adizi, the Wajare, Pidu Gawe, Tafori, Sigan, Tiawari. Out of all those at the end, Tia Temabe. Pagoda Nadalay Mionega, Pusorti Gonzon, Chico, Sodugo, Nantai on Sissing Yet, PKI, PDF, Taye, Don Chow Tonya, Tetaque, Le, Pido Win, Yota, Pioja, Pagani, Pika, Shin and Gedro, Mandalay Shribo, Lamai Male, a Jamper said that a little look painted, go on Sodugole, Sadon Tapagani, Pika, Shin and Gedre, Sobane, Adilo, Pika, Shin and Kayane, Dun, Uloha, a Jamper said that go a Margan, Tokane, Dubi Pippi, Ahura, Vegon Jabi, Piduka, Guayeta Foriga, Pioja, Warikme. Okay, Dagger young Kitagani, degree Nile again, Drenigo, Tensa Pigaraba, Chishu Pigate, or Chesu Tamari, Chenonangaba.